မင်္ဂလာပါခင်ဗျာမြမရုပ်ရှင်ယာပြီးထိမ့်မှတ်ပြီးဝိတုမအတွင်ပြောင်းလာသောရုပ်ရှင်ဇာတ်ကားများအကြောင်းကိုကျွန်တော်စာရေးဆရာဆောင်းလူလင်ကအပိုင်း73အဖြစ်ဆက်လက်တင်ပြသွားမှာဖြစ်ပါတယ်အပိုင်း73မှာစာရေးဆရာဝင်းဦးစာရေးဆရာတကုံရွှေမြာစာရေးဆရာနတ်နွယ်စာရေးဆရာတင်ညွန့်စာရေးဆရာမနေနွယ်စင်မြင့်စာရေးဆရာဇဝနာစာရေးဆရာကြက်ကလေးတို့ရဲ့ရုပ်ရှင်ရိုက်ကူးခဲ့သောဝိတုမြာအကြောင်းကိုတင်ဆက်သွားမှာဖြစ်ပါတယ်ရုပ်ရှင်တရုပ်ဆောင်လဲဖြစ်တေးရီတေးဆိုတူဦးလဲဖြစ်သူစာရေးဆရာဝင်းဦးရဲ့ဝိတုမြာကိုရိုက်ကူးခဲ့တဲ့ဇာတ်ကားများကတော့နှစ်ယောက်တည်းနေကျင်တယ်ငွေလိုင်းစာပေါ်မှာမုံမိပါနိုင်တိုးကျင်နာသူအသေးဝိထုကိုရိုက်ကူးတဲ့ချစ်သူကျင်သူမြတ်နိုးသူလာတကူးဗေမိုးဝိထုကိုရိုက်ကူးတဲ့တိမ်ဦးလေပြည်မောင်ကိုစေညာမင်းသားဝိထုများဖြစ်ပါတယ်ဝင်းဦးရဲ့ဝိထုကိုရိုက်ကူးတဲ့ဇာကားများတဲ့ကညာမင်းသားဇာကားမှာရန်အောင်အကောင်းဆုံးအမျိုးသားဇာဆောင်စုရရှိခဲ့ပါတယ်စာရေးဆရာကြီးတကုံရွှေများရဲ့ဝိတုများကိုရိုက်ကူးတဲ့ဇာတ်ကားများကတော့တန်ကောင်းစုမင်းသားတပြေသူဝိတုကိုရိုက်ကူးတဲ့ရွှေလူဝင်နှင့်ကျွန်းညိုခင်ညီသုံးရန်ကိုဝင်ပူဇာဇာတ်ကားများဖြစ်ပါတယ်စာရေးဆရာနတ်နွယ်ရဲ့ဝိတုများကိုရိုက်ကူးခဲ့တဲ့ဇာတ်ကားများကတော့ကြောက်ဘလူးနဲ့ပပဝင်းချစ်သူရှိသောမြို့တော်အကွေတထောင်အပြန်တင်စဇာတ်ကားများဖြစ်ပါတယ်စာရေးဆရာတင်ညွန့်ရဲ့ရိုးမဘော်မှာကြတဲ့မျက်ရည်ဝတ္ထုကိုရိုးမဘော်ကြတဲ့မျက်ရည်အမည်နဲ့ရုပ်ရှင်ဇာတ်ကားရိုက်ကူးခဲ့ပါတယ်။စာရေးဆရာမကြီးနင်းတွယ်စီမြင့်ရဲ့အနင်းငံမြင့်အနန်းငံပန်းဝိတုကိုချစ်ဖူးတယ်မိနဲ့ရုပ်ရှင်ဇာတ်ကားရိုက်ကူးခဲ့ပါတယ်။ဆရာမနင်းတွယ်စီမြင့်ရဲ့ဝိတုကိုရိုက်ကူးတဲ့နောက်ထပ်ဇာတ်ကားတစ်ကားကတော့စိတ်ရင်းကြမာဖြစ်ပါတယ်။စာရေးဆရာကြီးဇဝနရဲ့ဝိတုများကိုရုပ်ရှင်ဇာတ်ကားများရိုက်ကူးခဲ့ရမှာကောလိပ်ရဘိုးဝိတုကိုပထမအကြိမ်ရိုက်ကူးရမှာကောလိပ်ကျင်အမီနဲ့ရိုက်ကူးခဲ့ပြီးဒုတိယအကြိမ်ရိုက်ကူးရမှာတော့ကောလိပ်ရဘိုးအမီနဲ့ပဲရိုက်ကူးခဲ့ပါတယ်ဆရာဇဝနရဲ့ဝိတုများကိုရိုက်ကူးတဲ့အခြားဇာတ်ကားများကတော့တရိုသမီးအလိုရှိသည်တေရွာပြန်ဝိတုကိုရိုက်ကူးတဲ့ကိုတဲလီဇာကားများဖြစ်ပါတယ်စာရေးဆရာကြီးကြက်ကလေးရဲ့ဝိတုငါးဘုတ်ကိုရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာကားများကတော့ချစ်တက်လျာဦးပေါင်းစင်းနဲ့မြင်းညိုရှင်မတ်ဟိုတင်ပြည်ပန်းညိုပဲခူးစားစတဲ့ဇာကားများဖြစ်ပါတယ်ဆက်လက်ပြီးစာရေးဆရာမများရဲ့ရုပ်ရှင်ရိုက်ခဲ့တဲ့ဝိတုများအကြောင်းကိုတပိုင်းချင်းတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်